ဒီနေ့ဒါနာဆောင်းရှောက်ရေးအဖွဲ့ကြောင့်ဒါနာတော်တန်ရှင်းတည်တဲ့ပွားများနေသည့်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြင်းချမ်းလွတ်မြောက်နေပင်ရောက်ကြပါစေ အဖွဲ့အဖွဲ့ရောလာရောဆောင်းလျှောက်သေးလားအဲဆက်ကပြွာအဖွဲ့တယ်လားဒါကျင်ဒီလာပြည်နေတိုင်းဆွမ်းကတ်ရှိတယ်လေဆရာစနေရဆရာတို့ရှိကြတယ်အခုချိန်ထိဒါလာပြည်နေလာပြည်နေလားသူ့အဲ့နဲ့သူ့အပတ်စင်နဲ့သူပေါ့လာပြည်နေလာပြည်နေလားအဲ့ဒါဟိုကြောင်းလားဆွမ်းကတ်ရှိတယ်ဒီကြောင်းလားမဟုတ်ဟိုကြောင်းဒီကြောင်းအတူတူပါပဲအောင်တော်မူတာကြောင်းနဲ့ပြောင်းကြောင်းနဲ့အတူတူပဲဟိုဘက်ကြောင်းမ
เอ้ยดิบิรอเปลี่ยนน้อมเหมือนสมกันนี่องค์อ่ะตริยาเลยอะกูเสียรอเปลี่ยนน้อมมุราเบยยกเปลี่ยนน้อมมุราเลยอ่าอะไรจะมั่นมาเราอ่ะถ้าไม่รู้เปล่าตะเนลอกสิเนเนลอกสิเนี่ยป่ะเสียรอแล้วไม่ชื่อหรอกดิบิรอเลยเปลี่ยนน่ะไว้ตาลงกันน่ะก็ไม่ชื่อหรอกยัดป่ะดิบิรอเปลี่ยนยาเลยอ่ะอจูเมียอ่ะอจูดิบิรอว่าโหตูเมียโหเปลี่ยนดิบิรอดิบิรอตะเนอามาแท้ตะมาตะมาตะมาแล้วงานเนี่ยลงมาแยกก่อนอ๋อเสียรอแล้ว
ခဲ့ရင်လည်းအဲ့ဒါလေးကိုပြူလိုက်လောက်ခဲ့ရင်လည်းအမားလေးလို့လားအရှင်များယူဆရတော့အဲ့ဒါကတော့လည်းကြိုက်တယ်အဲ့တော့အဲ့ဒါလေးလောက်ခဲ့ရင်တပီတော့လောက်ခဲ့တပီတော့အမားလို့လားယူဆရတော့အဲ့ဒါထိုက်ရတယ်ဟောတပီတော့ဆက်တဲ့ထိန်းနေမယ်မတိုးတဲ့ချိန်နေပြီဒီအစာအုပ်တွေပြည့်ရင်ပြင်မယ်နောက်သာဝကတွေကိုဆောင်းရှောက်ဖို့အတွက်တော့အလူရှင်နဲ့ကုသိုလ်ရှင်အောင်လူမယ်လို့ထင်တယ်အော်ဒုရဒုရဆိုပေမဲ့တို့လေဒီလိုပါပဲကိုယ့်အကူလည်းစူးစမ်းယူရတာပေါ့တကယ်လို့အလူချင်းတာဝကတော့နဲရနဲသွားတာပေါ့အလားအသွားလာလေးတွေကျဲသွားတာဆရာတော်ကြီးမရှိတော့ဘူးကိုတင်ပါတင်ပါတင်ပါဒါမလို့တပည့်တော်တို့ဒါကိုယ့်ရဲ့အစွမ်းအစနဲ့အတတ်နိုင်ဆုံးတော့စွမ်းဆောင်ပါပေါ့အရှင်ဘုရားရဲ့သီလသမာဓိပညာရအရင်တော့မိတ်ဆွေတွေနဲ့အဲ့လိုဆက်လုပ်မယ်ဆိုတော့ဖြစ်နိုင်ပါတယ်ပေါ့တအားကြီးတိုးတက်အောင်မလုပ်ရင်တော့မှမဆုံးရုံအောင်တော့ထိနေနေပါပြီအရှင်ဘုရားအနေနဲ့ဆရာတော်ကြီးမရှိတော့ဘူးဆိုကိုယ့်အတွက်ကိုယ့်အတွက်ကိုဘာတွေဆက်လုပ်ဖို့စိတ်ကူးရှိတာလဲအဲရှိပါတယ်ဒီတိုင်းကြီးနေသွားရင်တော့မပေါ့မပြောက်ခွဲနဲ့ဒီတိုင်းမဲ့ညီကုန်းချုပ်ရှင်ဘုရားအနေနဲ့ဝိဇ္ဇာလမ်းကိုဆက်လိုက်မှလာအဲဘယ်လိုပြောမလဲတမထာလမ်းကိုလိုက်မှလာနေပါဝိပဿနာတမထာဝိပဿနာကိုဆက်လုပ်သွားမယ်လို့ဆုံးဖြတ်ချက်ရှိပါတယ်တမအခုလောလောဆယ်တော့ယောဂီအလုပ်တွေနဲ့ဝေယဝိဇ္ဇာအလုပ်တွေနဲ့ဆိုတော့တမထဝိပဿနာတစ်ဆိုင်မဲ့မလုပ်နိုင်ဘူးပေါ့လေအဲတစ်ချိန်တော့ကလည်းတောရဆောက်တည်ခဲ့ပြီပေါ့တမတမအခုတက်တော့ဘယ်လောက်ရပြီလဲ60နဲ့တနည်းနည်းနည်းထက်ရောက်ဟောတိတ်กว่าဘူးရှင်မင်းပြတော့ကိုအသက်အပိုင်းအချင်းမမကွာဝါတော့ဝါအားဖြင့်တော့30 30တော့ဝါတယ်ဩတမတမရှင်မင်းကတောင်သာသာတောင်သာသာတိပေါ့ဖေမေမေရတောင်သာသာတိကအဖေမေရဲ့အရင်ကတော့တောင်သာမှာတကယ်အခုတော့အားလုံးကတော့ရန်ကုန်မှာအခြေချပြောင်းကုန်ပါလေအခြေချမိဘရှိသေးတယ်မိဘအဖေကတော့89နှစ်မှာဆုံးပါပဲအမေကတော့အခု89နဲ့ပေါ့ရောက်သွားပါပြီနာမည်ကဖေကဆုံးတာနည်းနည်းရှိသွားပြီအမေကဥတာတဲ့ဒေါ်စိန်တဲ့ပေါ့
ဥဒါရတော်စေအမေရ89ရှိအခုတိရရှင်ဝင်နေအမေရဆရာလေးဩဘယ်မှာရကြောင်းပါလဲအဲအခုတော့လောလောဆယ်ရန်ကုန်အိမ်မှာပေါ့လေအိမ်မှာပေါ့နောက်ညီမတယောက်ကလည်းဆရာလေးအမေနဲ့ဆရာလေးနဲ့အတူအိမ်မှာပေါ့အိမ်မှာဆိုမဲ့လို့လေအိမ်ကလည်းဟိုကျုပ်တပြည့်တော်ရဲ့အကိုတယောက်ကလူလွတ်ညီမလေးတယောက်လူလွတ်ဆိုတော့အဲ့ဒါလေးထိန်းသိမ်းဆောက်ဆောင်နေတယ်မိသားစုလေးတွေဘယ်လိုပဲနေကြတယ်အခုအကျွတ်လွတ်ဆရာတော်နဲ့ပေါ့ကျွလဆရာနဲ့အိန္ဒိယဗုဒ္ဓဂါရာကိုပါအဲ့မှာတရားသွားထိုင်ကြတယ်နှစ်လ။ဟောကျွလဆရာသဘူရောအကျွလဆရာတော်ဆိုတာကတော့အရှင်မယားဟိုဖြစ်ရင်တော့တပည့်တော်နဲ့ကြုံကြရင်တော့အကျွလဆရာတော်အကြောင်းကိုဒီတော့ပို့ပြီးပါမင်းဘုန်းကြီးရန်ကုန်လာမှလားရှင်ရလားကြုံရဲရောက်ပါတယ်ရောက်ရောက်တယ်ရောက်တယ်မဆက်ဆက်မီလို့ပြီးတော့ကဒီတော့ဖုန်းမဆက်ဘူးဘဝင်မဝင်တာဗရာမလို့တဲ့ရီရောရပါတယ်အရှင်မြတ်ဖုန်းနံပါတ်တစ်ချက်ပြောဟုတ်ပါတယ်ဟာပေါ့တနင်္ဂနွေကဆက်လုံးတိ၄၃လုံး၅ခွန်းဟိုအဲ့ရင်အဲ့ရင်နံပါတ်ပဲရင်နံပါတ်ပါပဲ၄၃လုံးတိ၄၃လုံး၄၃လုံး၅ခွန်းတင်ပါတင်ပါအဲ့ဒါလေးတင်ပါအဲ့လိုလေးအရှင်မြတ်အကြောင်းကျူးရှင်ဆက်လို့ရပါတယ်မင်းများနေနဲ့မင်းများလို့ရပါတယ်အေးပေါ့အေးပေါ့တနင်္ဂနွေကဂျန်နေသူမင်းလို့ရတာဟာပေါ့အမေးရှိရောလဲဖြေးပေးရမှာပေါ့နော်အဲ့လိုဒီလိုတော့ဒီလိုဟိုခုနဆရာတော်အဲဆင်းရဲဆရာတော့အုတ်ကူသွားကြအောင်လိုက်ပို့အဲဟုတ်ပါရဲ့နားတော်ကြီးပေါ့လေအဲ့တော့ကဲဒီလိုဖြတ်မိမှာအဟာရမစားတော့နှစ်ဘလောက်ရှိပြီ20နဲ့5နှစ်လောက်ရှိပါ25နှစ်မှာအာယုံဆုံးပါစားတယ်အဲကော်ဖီတစ်ပိတ်ပေါင်မုံနဲ့ကြုံရလေးတွေကြုံလာလေးတွေပေါ့လေတတိဝန္တန်လေးတွေတို့လည်းဖုံးပါလေနေစွန်းနေစွန်းရဲ့လူလည်းမဖုံးတော့ပါဘူးဩအာယုံဆုံးရဲ့လူလည်းမဖုံးတော့ပါဘူးဩတထတဲ့ပဲဖြစ်သွားတာအဲတထတဲ့ရောအဲ့လိုလည်းမဟုတ်ပါဘူးညာပိုင်းလည်းအဲဟောပါတော့အဲညာဘာဘာအညာဒီပိုင်းလေးကော်ဖီလေးတစ်ဖက်လေးမုံလေးအဲ့လိုမျိုးတွေလည်းရှိပါတယ်ရန်ဖာရန်ခါပေါ့အထမင်းမစားတော့လုံးဝအဲဟိုတထတဲ့ပဲဆိုတဲ့ဘောစင်ကတော့မမီဝဲတော့ပါဘူးကြားပါပြီအဲ့ဒါတော့အဲ့အခုအရှင်မဒီမကုဏလို့ပေါ့ဒီဟာပဋ္ဌာန်းရွတ်သွားတာအဲ့ဒါမလိုက်ဘူးလားအဲ့ဒါတွေလည်းကြည့်မှာဝတ်တာဆိုတော့စာပြီးပရိယကလည်းအားနေလို့လိုက်လည်းမရွတ်တော့ပါဘူး။ဩတာမှုနာမှုလူတန်းနဲ့တာရင်းနာရင်းတိတ်ကြွပါဘူး။မကြွတော့ပါဘူး။ကြောင်းပါဘူး။ကြီးမှမတော်ရရဘူးဆို။30ပေါ့။ဟာ30နဲ့ကြီးပါလဲဆို30တဝါပေါ့။တမန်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 ။ဟိုဟာ30ပြည့်ပေါ့။တမန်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 ။အဲ့တော့အခုလို့ဟိုဘယ်အချင်းစဆုံးစားလဲ။80လားဆုံးစားလား။အဲငါးဝမြောက်တော့ပေါ့။ဟုတ်။ဒါမညကလေးอ่ะ။ဩ။ဟောရှင်မားဤဒါမညမှာလေ။ဒါမညမှာ7နှစ်လောက်နေခဲ့ပါလေ။ဒီမှာဒီမှာဒီမှာ7နှစ်9နှစ်လောက်ပေါ့။9နှစ်လောက်ရောက်ပါလေ။ဒီမှာဒီမှာဒီမှာ။အဲ့တော့အဲ့လိုမစားဘဲနေတဲ့အတွက်ရှင်မားမှာစွမ်းအားအနေနဲ့အထူးဆရာတော်ကအနေနဲ့ထူးထူးခြားခြားတော့တိတ်တော့မရှိပါဘူးဒါပဲလို့ခုနသွားလာပေါ်ပါတယ်ဒီပေါ်ပါတယ်အဲ့အနေနဲ့လားအဲ့အနေနဲ့တယ်ထိနာမိတ်တာထိုင်းမိုင်းနေရာလေးတွေတိတ်မရှိဘူးပေါ့လေအဲ့အဲ့ဒီအဲ့အကျိုးလေးတွေတော့ရပါလေဒါဟုတ်တရားကတော့ခုနပြောပြောတရားရဘူးမရဘူးတော့စားစားမစားစားကိုကျင့်ကြံအားထုတ်နေမှရမှာလေဒီမှာနော်နောက်ဆုံးကတော့ဟုတ်တယ်ဟိုဆရာတော်ကြီးကအဲ့ပုံမှာဥလော့ဥတီလော့ဂိန်းနာဒီပုံမှာဘယ်လိုသုံးသပ်ပြခဲ့လဲအဲ့ကျင်းရှင်မဖြိုက်ပုံမှာပေါ့လေအဲ့ဒါကတော့ဆရာတော်အနေနဲ့ကတော့ကြီးမြောက်တာလို့ရှိလားအဲ့ဒါကိုမြင်ရမှာအဲအဲ့ဒါမျိုးတော့ဒီလိုလုပ်ပါဘူးလို့လုပ်ပါတော့မရှိပါဘူးသူ့ပါရမီသူ့ဆူတော်နဲ့ဆိုပုံကူဆိုတော့ပြည့်တယ်မြင်တယ်ဆိုတော့ဒီတိုင်းမှာပဲစိတ်စိတ်ပဲနေတာပါပဲကျင့်ကျင်တယ်လို့ကျင့်နိုင်တယ်ညီနေကျင့်ကြပေါ့တို့ပါပဲအဲ့ပုံမှာကုံတင်ပြောတာတို့အဲ့လိုပေါ့နှောင်းလူနှောင်းသားတွေအတွက်ဟောအဲ့ဒါကြတော့ကုံတင်ပြောတာတို့ပါလို့ဆိုလို့ရှိရင်လူတူတူရောက်တာမှန်တယ်လည်းပဲအခြားလူတူကြောက်တာမှန်ညီမမှန်တာလေသူ့ပါရမီနဲ့သူ့ဆူတောင်းနဲ့လာတာဆိုတော့เนาะအဲ့ဒါကြီးအဲ့ဒါကြတော့ပုဂ္ဂိုလ်ဝိုင်းဆိုင်ရမြင်ရင်သိရတော့လဲတော့မပြောတော့ဘူးဗျာတော့ဆိုတော့အရှင်မကျမ်းမိုင်းနဲ့ပတ်သက်လို့စီးစစ်တာပါညာမရှိဘူးမရှိပါဘူးခေါင်းမကောင်းကဲမရှိပါဘူးစီးမသွားဘူးမရှိပါဘူးမသွားပါဘူးမသွားဘူးလို့မပါဘူးတခါတရံလေးတော့နာမွန်နာစီလေးအေးမိတဲ့အခါလေးတွေပါလေးတွေအဲ့လိုမျိုးတွေရှိတတ်ပါလေရမ်းမရခအပေါ်ရံလေးတွေပါဒီမှာသိကြီးမှာမှာတော့လာဝင်လာတော့မရှိပါဘူးအဲ့ကျမချင်းကိုသဘောကျနေပြီအဲ့ဒါကိုတို့လေပေါ့ပါပါပါရှူစားတော့မယ်ပေါ့လေလောလောဆယ်တပောစားတဲ့ချွေတာချွေတာချေတာတဲ့အကျင့်နဲ့ကျင့်ရတော့တရားမြေမြရနိုင်တာပေါ့ဒီမှာနော်ညဆော်ပြရတယ်ဟုတ်ကဲ့လားပဲချွေတာချေတာပြီးကျင့်တာကိုရဟန်းနေဟုတ်လားဟုတ်တာဒါကြောင့်
ခဏီပရမန်တဘောဒီဒိခာဟုတ်တယ်မလားကောင်းပါလေဗျာကဲပါဆိုဘက်သွားအောင်ရှင်မကတော့လေအစာမစားလို့သဘောကျတယ်ဟုတ်ကဲ့ပါအဲဘောင်းသမင်းမစားတော့ပြောတာပါနဲစီချူသမားကျမ်းမကြီးချွတ်တဲ့သူတွေအားလုံးနဲ့ဒီနေရာမှာသိစေခြင်းနဲ့အဲခုနလိုရေရုံရေစွမ်းဆရာတွေရှိတယ်လို့ရှင်မဆိုနဲ့ဆုံးမစားတော့ဘာပြောပြောလို့ပြောကျမ်းမာနေတာပေါ့နော်ဒီလိုတော့နည်းအခုမစားတာခုမှဒီလိုအသီးရက်တွေစားတာငိုင်းလေးစားသေးတယ်သမင်းသာမစားတာစီချူအတွက်ပဲလေဒါမဲ့ဒါရီပါပို့ပြီးတော့ချနိုင်တော့ကောင်းတာပေါ့ကဲကောင်းပါဆိုသွားအောင်ပြောပါကြည့်ဒီညောင်မင်ကိုတော့ဆရာတော်ကဂျင်းတ်တယ်ဂုံယူတယ်ဒါအတွက်သူရှင်းပြနေတယ်ဟုတ်တယ်နော်တနိုင်ငံလုံးမှာလဲဒီမှာတော့အလုံးဖက်နှက်ချွတ်တယ်နော်ဆရာတော်လည်းချွတ်တယ်အေးပေါ့အေးပေါ့ဒါပေါ့ဟိုယူသေးတယ်ကြီးညူတယ်အနေနဲ့လေလို့ပေါ့ဒီအကြောင်းကိုအရင်ရှင်းပြတာလေဩဥပနိဒိုင်ဖူအောင်မြင်ကတော့ခုနကဓာတ်ပုံရပကြီးကဒီကအချက်ကြီးလွတ်တာဩဓမ္မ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 လို့ပေါ့ကဲနေရှင်းပြအောင်ဒီဥစ္စာရဲ့တမိုင်းလေးနဲ့ပတ်တယ်ဘုညာတမိုင်းရတော့ခုနပြောတဲ့အတိုင်းပါပဲစနေရကြတော့ဒီမှာသာသနာပြုတယ်ဒီညောင်စကားပြောပြီးရတယ်ဒီမှာသာသနာပြုမယ့်နေရာမို့လို့အဲဆရာတော်တို့မရှိခင်တဲ့ဒီညောင်မင်းရပေါ့တာနှစ်ပေါင်းရှင်ဒါယာကနာရှိပြီပေါ့မြန်မာရှိပြီတော့မမီတော့ဟုတ်လားဟုတ်လားအဲဒါကြောင့်မို့ဒီနှစ်ယာကျော်အေးပေါ့ဆရာတော်ဟိုဥတီလောကိန်းနာအရှိတုံးကဒီစိန်တော့ရတယ်ဒီနေရာမှာတော့ဟိုဒီတော်ကြီးချုပ်နေတယ်ပေါ့မြန်မာတင်ပါတာပေါ့လာလိမ့်မယ်မသိဘူးလားမြန်မာတင်ပါအဲဒီနေရာမှာသူကြတာပေါက်နေတာရဲ့ဒီနေရာဆရာတော်ဆိုတာလည်းပေါ်လာတာရဲ့နောက်ဒီနေရာမှာတာနာပြီစခန်းကြီးဒါဖြစ်လာတာပေါ့ဒါမှဒါသူကြတဲ့တိတ်နေနေပေါ့လေအောင်နေပေါ့ဟုတ်လားဒီမှာဒီမှာဟိုဒီအပင်လေးတွေသဘောအရာလဲဒါဘာညောင်းကုန်လဲဘောရီညောင်းမလားအဲဘောရီညောင်းအမျိုးနဲ့တော့ပါတာပေါ့လေနော်ညောင်းရက်ကတော့ဘောရီညောင်းလို့ပြောတယ်ဒါပေမဲ့အပင်ရဲ့အဲຫນွယ်ပုံကြတော့အဲ့ဘာခေါ်လဲသူကညောင်းညောင်းချက်လို့လည်းခေါ်တာပေါ့ချူတာဟုတ်တာလားသူညောင်းချင်းရှိတယ်ညောင်းချက်ညောင်းချင်းရှိတယ်ညောင်းညောင်းလည်းဟုတ်တယ်ကိုမျိုးလားဘောရီကြီးတော့ဘောရီညောင်းတော့ဘောရီကြီးဘောရီသေးဒီမှာညောင်းလည်းလင်းငါ6မျိုးတော့ရှိတယ်မှာကြည့်ရတာဒီမှာဒီမှာဒီမှာဒီလိုလာတဲ့သူတွေကဘာတွေလှူကြပြီးလဲအထက်ထက်ကြည့်အောင်လားအဲဝိတုငွေကြီးလှူတာနဲ့ပတ်သက်လို့ဘယ်လိုဘယ်လိုနေဒီပေါ့ဒါနာပြုဖို့ဒီဟွာဒီပေါ့ကြောက်ငွေအဝိဇ္ဇာတွေတော့နဝကမ္မလေးတွေပဲလှူခဲ့တာလည်းရှိပါလေအဲ့ဒါဒီမှာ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 အဲ့တော့ဒီနေရာထိုင်ခဲ့တဲ့နေရာလားလို့တာအဲ့ဒီနေရာထိုင်ခဲ့တဲ့နေရာပေါ့ဟောဒီအဲ့ဒါကြောင့်ပြောနေတာထူးခြားတဲ့ပေါ့လေမဟုတ်တာနောက်သမားတွေညနေလာနိုင်တာပေါ့ဖုန်းကြီးဟုတ်ပါတယ်ဟုတ်ပါတယ်အဲ့ကြောင့်ဓာတ်ပုံရဆိုဒါကြီးကပွင့်သွားတယ်ဆိုတော့လေအဲ့တော့ဒီတန်တကားအလူလားတန်တကားဟုတ်ပါတန်တကားကြီးပါဟုတ်ပါဟုတ်တယ်မှန်တယ်မှန်တယ်ဒါတော့တပည့်တော်တို့ပြီးလားဆိုတော့ပြီးတော့မပြီးပါဘူးဘုန်းကြီးလည်းမပြီးနေတော့ရှင်မပြောတာယူသားတယ်ရှင်မမှာသူတော်ကောင်းကောင်းအင်္ကာတွေရှိတယ်ပေါ့ဟုတ်ကဲ့ဘုရောမျိုးစာဥပန္နိတာလားမဟုတ်အဲဆရာတော်ဥပန္နိတာပေါ့အဲ့ဒါလည်းဥပန္နိတာဆိုအခုတို့ဟုံးစာပန္နိတာလားဟုတ်ပါဘူးဟမ်ဘာလားအဲ့တော့ဝိဇ္ဇာဟောပေါ့ဝိဇ္ဇာဘုရုမော်လမြိုင်မှာရှိတဲ့ဥပန္နိတာလားအဲ့တော့ဘောပေါ့ဝိဇ္ဇာတော့တစ်ထက်ပေါ့ဘုဟုအဲ့ဒါမှတမတမတမဒါဆရာတော်နားပဲထိုင်သွားအဲ့မှာကမိပုံရှို့ရတာလည်းမလို့လေဗျာအဲ့ဒါသိနာမလဲဘောသူကချင်းချောင်းနေတယ်ဒီမှာတရားရှင်ချောင်းသွားနတ်တာရောက်နေချင်းချောင်းနေအဲ့ကောင်ကဒီမှာပုံဖွေးဟောဒီမှာဒီမှာဆရာတော်ကြီးကဘူလဲဘူဝင်ဝင်ပြီးတော့မှအဲ့ဘောမှာဒီကရိုင်းနေနေဆရာတော်ကြီးထိုင်ထိုင်ပြီးတော့မှတကားကြီးကိုပိတ်ဟောဓမ္မဓမ္မပိတ်ပြီးတော့ဗျတပည့်တော်က60တော့ခုနဘုံမှုဇော်ဝင်းတို့ဘုံမှုသိဟန်တို့အဲ့တော့လူပေါင်း60ကျော်ကနေမှပတ်ပြီးတော့မှဗုဒ္ဓအောင်ကြီးဓမ္မအဲ့ဒါကြီးရွတ်ဖတ်ပြီးတော့ဒီ20လေးပထာရွတ်ရွတ်ပြီးတော့မှစံရရရှာတော့မှဗုဒ္ဓအောင်ကြီး6တော့3ပြည့်ပေါက်တာပေါ့ဟောအဲ့တော့အဲ့ဒါဘုရောထွေရလမ်းပေါက်တာတော့ဗုဒ္ဓအောင်ကြီးတော့3လုံးယောက်ချာထပြီးတော့ပေါက်ခွဲတာအိုးဆိုအော်ဒီမှာပြီးတော့ပြီးဆိုင်နေတော့တကားကြီးကပေါက်ထွက်သွားတာဩအဲအဲ့ဒီလိုပေါ်ထွက်တဲ့အချိန်ဒီမှာအာကင်မရာရိုက်ကူးထားရတာပေါ့ဩဟာကနာပြီးတော့မြင်ရတာအဲ့ဒီမှာလူတွေပါလဲလို့အောက်ပြည့်ရလို့ပြီးလို့အဲတကားကြီးမှလည်းပြီးတာပေါ့ဩအဲ့ထပ်ပုံတော့မရှိတော့ပကြီးကားပဲရှိတော့ပကြီးကားပေါ့ပကြီးကားပေါ့အရင်တော့ကဓာတ်ပုံပေါ့ဓာတ်ပုံကိုပကြီးကားပြန်တို့မှာအဲ့ထပ်ပုံကမရှိသေးတာမရှိတော့
ကောင်းပြီတော့ဟဲ့ဟုတ်ပါတော့ကောင်းတယ်စိမစိမ်းကောင်းပါလေဒီမှာလာလာတရားထိုင်နေပြီရှိသေးတယ်လာသေးတယ်အများကြီးရှိပါတယ်သူသူတာဘကနဲ့ပေါ့တင်မာတင်မာတင်မာဆောင်ရွက်ချက်များသည့်တန်တရာလွတ်မြောက်ရေးတာမကပါတာသာသနာနှင့်လူမျိုးမရွေးစောင်းရှောင်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်ဘုရားကွင်သာနာစောင်းရှောင်ရေးအဖွဲ့ရွေးချက်နှင့်တန်တိတ်ထံများတင့်ငញ្ញန်းဟုအခြေခံ၍အမျိုးဘာသာသာနာတည်ထောင်ရေးအတွက်ကြိုးစားဆောင်ရွက်နေ2မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်နေ3အမျိုးဘာသာသာနာတော်ခုရုံးလို့၏မိမိကောင်းစားရေးအတွက်စော်ကားနှောက်ရှက်ဖြစ်စည်းသူများကိုဖော်ထုတ်တားဆီးကာကွယ်မည်၄မိမိခန္ဓာအသက်မငဲ့ကွက်ဖဲနိဗ္ဗာန်တရားရရှိအောင်ကြိုးစားအထောက်ရမှာဖြစ်တဲ့ကဲ့သို့အမျိုးဘာသာသာနာတော်အတွက်မိမိခန္ဓာအသက်မငဲ့ကွက်ဖဲကာကွယ်တားဆီးကြိုးစားဆောင်ရွက်သွားမည်ရွေချက်နဲ့တန်တိတန်ချပြီးတော့အမျိုးဘာသာသာနာအတွက်ဆောင်ရွက်နေပါလေ